ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စေကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း94တရားတော်ကိုနာကြားတော်မှာဖြစ်ပါခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းအမိပီးပြီးတော့ပြောလာခဲ့တာကိုဘဝဘဝကိုအတွေ့အကြုံအတွေ့အကြုံလေးတွေတစ်ခုစီတစ်ခုစီပြောလာအတွေ့အကြုံတက်တရလို့ဟုတ်ပါအောင်ဘဝဖြောင့်ချောင်းဆိုတာအသိဉာဏ်ကိုအသိဉာဏ်ဖြစ်ပုံလေးတွေပြောခဲ့ရလားဟိုတချို့ကိစ္စတွေကငယ်တုန်းကလုပ်ခဲ့တာမှတ်မိတယ်ခုထိမှတ်မိတာလည်းရှိတချို့ကိစ္စလေးတွေကြတော့အခုဒီအသက်ရွယ်ရောင်းမှတွေးမိကြုံမိတာ ਨੇ ဩငါငယ်တုန်းကဒါလိုပါလားငါငယ်တုန်းကဒါလိုပါလားဆိုတော့ပြန်မှတ်မိတာလည်းရှိအခုဘုံဘုံတို့ဒီအတန်းထဲမှာအခန်းထဲမှာ TV ရှိတာလည်းအားလုံးသိတဲ့အတိုင်းဘုံဘုံတို့ TV ကြည့်ရတယ်လေ CNN တို့ BBC တို့ဘာတို့အဲ့ဒါတွေကြည့်ရတာပေါ့ဟိုရုပ်ရှင်ဖွင့်ထားရင်တောင်မှဟိုလိုရုပ်ရှင်ကြီးကြည့်တာမဟုတ်ဘူးရုပ်ရှင်တော့ရုပ်ရှင်ကြည့်တာပဲတင်အင်္ဂလိပ်တန်နေနားထောင်နေရတာပေါ့ဒီမှာနိုင်ငံတကာနဲ့ဆက်ဆံနိုင်ငံသားចောင်းသားတွေပြည်တွင်းចောင်းသားတွေကိုဒီ English လိုပဲသင်ပေးနေရတော့ဒါတွေကဖွင့်ပြီးကြည့်နေရအဲ့လိုကြည့်ရင်ဟိုလက်ဒီတဲ့ကြည့်ရင်ねဒီဟာတွေတော်ကြပါတယ်ဒီအတန်လွင့်ဌာနတွေပြောရမှာပေါ့ဟိုကလေးတွေအတွက်လည်းပါတယ်လူကြီးတွေအတွက်လည်းပါတယ်အကုန်လုံးပါတာဟုတ်ဘာတော့တွေ့ရတုံးဆိုတော့မြမအတန်လည်းပါလဲမလို့ခဏတင်ချာပျော်စရာဆိုတဲ့အဲ့ဒါလေးသူကတွေ့တော့သူကရေးထားတာလေးကမေးတာကလေးတွေကမေးတာလေးယုံယုံယုတ်လားဇောကြီးဇောကြီးလိုမျိုးအဲ့လိုမျိုးနဲ့တွေ့တော့ကလေးတွေကမေးတာဘာရှိမှတော့နှစ်တန်းသုံးတန်းလေးတန်းလေးတန်းအဲ့ဒီအရွယ်လေးတွေသူမေးတာကမိကုန်းကိုရေးထားတယ်တက်ကနေ30အထိပေါင်းပါပေါင်းပြီးလို့ရှိရင်30နဲ့မြောက်ပါနဲ့နဲ့စားပါအလုံးနဲ့တူတယ်ဟုတ်တယ်ဒီတဆင်းနဲ့မြောက်ပါနဲ့နဲ့စားပါလဲပါလေးတဲ့နောက်ကအဲဟိုကတက်ကနေ30အထိပေါင်းပါတယ်အဲ့တော့ဆရာတော်တစ်ပါးပါထိုင်စကားပြောရင်လည်းအဲ့ဒီဟာကြီးတွေးလိုက်တော့ဆရာတော်တစ်ပါးနဲ့ပြောအာအဖြေကတန်းထွက်သွားဆရာတော်တစ်ပါးကတော့အဲတွက်တုံးပေါ့ဘိုးဘီလိုလုတ်ပေါင်းတွက်ပေါင်းဘုံမကူတိုင်းကသူခင်ဗျားတို့ကြာအချာမှာဟိုကိုရင်ဘဝကလေးငယ်ကလေးကကိုရင်ဝတ်လာတော့ဖုံဖုံကတော့အင်ဂျင်နီယာဖြစ်မှမဟုတ်ဝတ်တော့တစ်ဖက်ကလည်းပဲသင်္ချာဆိုတအားပြော်တာသင်္ချာဆိုတအားချစ်တာသင်္ချာတွက်နေရရင်ထမင်းမေးဟင်းမေးဆိုတာလည်းအဲ့လိုပဲဟိုကပြိုးလိုက်တာနဲ့ဖုံဖုံကအပြေထွက်နေမြန်လာဤလားတဲ့ဆရာတော်ဦးမလာတော့ပြောသေးတယ်တူတူကြည့်နေတဲ့စကားပြောရတယ်မှန်ပါဗျာလို့ပြန်ပါတယ်ဗျာလို့အဲ့ဒါနဲ့ဖုံဖုံကဖေရောက်တော့ဆိုကလေးဘဝပြန်ရောက်ပါတယ်ကလေးတုန်းကဒီ9တန်း8တန်းတုန်းကဆရာတော်ကြီးတစ်ပါးစီမှာတင်ချာတင်တယ်နော်ကူကူတိုင်းကလည်းတင်ချာဆိုရင်ចောင်းမှာတွေ့အားနေလျှောက်ပြီးအလီတွေကျဲ့နေတာအလီတွေဆိုးနေတာမြောက်ကြည့်နေတာနောက်ကြုံမှာတင်ချာနဲ့ပတ်သက်ပြီးပြောပြအောင်မှာပေါ့စနစ်စနစ်လီ144ဟုစနစ်စနစ်လီ144ဆိုတော့24 24လီကျတော့ဘယ်လောက်ရသွားတော့အဲ့လိုအဲ့လိုဟာမျိုးတွေစဉ်းစားတာဟိုလိုမြောက်ရင်တော့ရတာပေါ့24နဲ့4နဲ့မြောက်24နဲ့4နဲ့မြောက်ရင်66ဒီက24နဲ့4နဲ့မြောက်48500ဘလောက်အဲ့အဲ့လိုမျိုးပေါ့ဘုံမတို့သင်္ချာဝါသနာပါပြီးတော့အဲ့လိုတွက်လာတော့နောက်ဆိုကယ်ကူလေတာနဲ့တောင်တစ်လုံးတစ်လုံးချင်းမြောက်နှလုံးနှလုံးချင်းမြောက်သုံးလုံးသုံးလုံးချင်းမြောက်ပြန်တွက်လာတာအဲ့လိုမျိုးဘုံမတို့ခေတ်ကကယ်ကူလေတာစပေါ်ခါစထမဟိုတဘောသင်ချာကိုဝါသနာပါတဲ့အကြောင်းပြောတာဒီတစ်နေတဆယ်နေပေါင်းတစ်ကနေ30အထိပေါင်းဘလောက်ရသလဲဆိုတာဟိုနားလဲအောင်ပြောရင်တော့ဖုန်း55ရတယ်ပြောလိုက်တာချက်ချင်းဘာဖြစ်လို့တော့ဆိုတော့တစ်နဲ့နေပေါင်း3 3နဲ့3ပေါင်း6 6နဲ့4ပေါင်း30 30နဲ့5နဲ့ပေါင်း55 55နဲ့6နဲ့ပေါင်း27 27နဲ့9ပေါင်း28 28နဲ့8နဲ့ပေါင်း36 36နဲ့9နဲ့ပေါင်းက40နဲ့မှာ
ငါ55နဲ့30နဲ့ပေါင်း55လို့ဒီလူပေါင်းခဲ့တဲ့အချိန်ပေါင်းကဘုံမများခဲ့ပြီဒီမှာတင်ချောင်းဝါသနာမပါတဲ့8တန်း9တန်း10တန်းတာသမီးတွေဘုံမစီလာကြတော့အဲ့ကြရင်တင်ချောင်းဝါသနာပေါင်းဒါလေးပဲပြောပြပြီဒါလေးပဲပြောပြပြီးတော့ဆိုဘတ်တော့အခုပဲကြည့်လေတစ်ကနေ30တိပေါင်းလိုက်ရင်55မပေါင်းဘူးတဲ့လူမသိဘူးပေါင်းဘူးတဲ့လူသိတယ်အဲ့ဒါနဲ့ပြောပြချင်တင်ချာဆိုတာအဲ့ဒါပေါင်းတာပေါင်းပထမသူ့မိလိုက်တယ်တစ်ကနေ30တိပေါင်းဘလောက်လဲကလေးတွေမိလိုက်မသိဘူးအခုပေါင်းပြပြီးတော့မှ55ထွက်ပြီးတော့မှကဲနောက်ခဏနားပြီးတော့မှကောက်မိတယ်တစ်ကနေ30တိပေါင်းဘလောက်လဲဆို55အရင်ကမဖြေနိုင်ဘူးအခုဖြေနိုင်တယ်ဘာလို့ဖြေနိုင်တာလဲဘုံဘုံကတလို့မေးအဲ့ကြတော့ကလေးတွေပြန်ပြောဘုံမတွက်ထားပြီဥစ္စာတဲ့တွက်ထားပြီအဖြေသိတာပေါ့သင်ချာဆိုတော့ဘာလို့ဖို့သင်ရတာလဲတွက်ဖို့လေဟုတ်ဟုတ်တယ်သင်ချာဆိုတာတွက်ဖို့သင်ချာဆိုတာတွက်ဖို့ပဲဒါပေမဲ့စဉ်းစားဖို့ကဘုံမပြောချင်တာကငယ်ကလေးကဘုံမစဉ်းစားလာတယ်တစ်ကနေပြီးတော့တစ်ဆယ်တိပေါင်းဘူးတယ်စတစ်ဆယ်နဲ့ဆယ်သုံးတော့မပေါင်းထားဘူးပေါ့လေဒီကိုပေါင်းထားဘူးလို့အဖြေထွက်ထားတဲ့ကိစ္စတရားဟာကြိုက်တဲ့အချိန်မင်းမေယိုးထုံးစံရှိတော့အဖြေအတည်ပြီးသားယူပေါင်းလဲပေါင်းဘူးထားတွက်လဲတွက်ဘူးထားသင်္ချာဆိုတာတွက်ဖူးရေအဖြေထွက်အဲ့ဒီအဖြေဘယ်တော့မှမမေဘူးနောက်တစ်ခါသင်္ချာလာရင်ဒီတိုင်းပေါင်းယူမယ်ဒီတိုင်းအဖြေထုတ်လိုက်ယူမယ်ချက်ချင်းမေးချက်ချင်းဖြေနိုင်တယ်သင်္ချာဆိုတာတွက်ဖို့တခုတည်းမဟုတ်တွက်လို့အဖြေထုတ်ထားပြီးတဲ့အဖြေကိုဘယ်တော့မှမမေတယ်လောကမှာကြုံခဲ့ဆုံခဲ့ရတဲ့ပြဿနာမျိုးစုံကိုဖြေရှင်းလို့အဖြေထုတ်တာပြီးရင်အဲ့ဒီပြဿနာမျိုးကတော့နောက်ထပ်ကြိုက်တယ်လို့လာပါမှပူစရာမလိုတော့အသင်္ချာရဲ့တတ်တယ်ဆိုပါလို့မြန်မာစာသင်တာအင်္ဂလိပ်စာသင်တာမြန်မာစာမြန်မာစာဖတ်တတ်ဖို့အင်္ဂလိပ်စာအင်္ဂလိပ်စာဖတ်တတ်ပြောတတ်ဖို့မြန်မာစာမြန်မာစာဖတ်တတ်ပြောတတ်ဒီလောက်နဲ့မဟုတ်ဒီလောက်နဲ့မဟုတ်အများကြီးအဓိပ္ပာယ်တွေရှိသေးတယ်ခုပဲကြည့်လေသင်္ချာကိုင်းသင်္ချာပါလို့ဖို့လို့ကြိုက်တဲ့သူမေးကြည့်တွက်ဖို့တွက်ဖို့ပဲပြောဖုံမုံငယ်တော့တွက်ဖို့မဟုတ်ဘူးစဉ်းစားတာအခုကိုကတွက်ပြတဲ့တင်းကနေ30တိပေါင်းတင်းနဲ့နဲ့ပေါင်းနဲ့3နဲ့3ပေါင်း6 6နဲ့4ပေါင်း20 10နဲ့5ပေါင်း55ထထဆိုလို့ဘာမှမထူးဘူးဒါကိုကောက်ချက်ချရင်ငယ်ကလေးကဖုံမုံစိတ်ထဲဖြစ်ခဲ့မိတာပဲဩသင်္ချာတစ်ပုတ်တွက်ဆရာတွက်သွားဆရာတွက်ပြကိုတွက်ဆရာတွက်ခိုင်းကိုအတွက်အတန်းနဲ့နဲ့တွက်ပြီးဖုံမုံမှကြက်ဆရာမှမလို့တာစားငယ်တော့ကြောင်းနေတဲ့အချိန်ကစာကျက်ဖို့ကိုယ့်ရဲ့ study time ဆိုတာကိုယ့်ရဲ့စာကျက်ချိန်ဆိုတာမရှိဘူးအိစာလုပ်ဖို့ဆိုတာကျောင်းမှနေလုပ်လိုက်တာပဲဒါမှမဟုတ်လမ်းပြန်လာပြန်လာရင်းနဲ့ဟိုထုံးမို့ကျောင်းခဏတန်းရှစ်တန်းဆိုတော့ထုံးမို့ကျောင်းဖြတ်လာအဲ့နာလေးကထုံးမို့တကြီးဥကိုကြီးရဲ့အုတ်ခုံရှိတယ်ခုတော့မရှိတော့ဖြတ်ထားလိုက်ကြတယ်မကြည့်ပင်အောင်အဲ့ဒီအုတ်ခုံမှာပျော့ပျော့နဲ့ကောက်တွက်ပြီးအိမ်ကျမလုပ်အားတော့ညီကမွန်မတွေများတော့ထိရတာနဲ့ထမင်းဝင်ကူချက်ရတာနဲ့ကစားခြင်းသေးတာနဲ့တင်ချာဆိုတာဘာလို့ဆရာလဲတွက်ဆရာလို့ဒီလောက်ကလေးမမြင်ပါနဲ့တွက်ပြီးတဲ့ရထားတဲ့တွက်ပြီးလို့ရထားတဲ့အဖြေမှနောက်အမြဲတမ်းမမေ့တော့တယ်လို့ပြဿနာတစ်ခုကိုဖြေရှင်းထားရင်လည်းမမေ့တော့ဒီနေ့မှဖုံဖုံငယ်တုန်းကဘလောက်ထိများလှုပ်လာတုန်းဆိုရင်ကိုယ့်အကိုလေးပြောချင်တာပါကိုလှုပ်ခဲ့တဲ့အတွေ့အကြုံလေးတက်ကနေ30အထိပေါင်းတာ55ဟုတ်တယ်ဒီလိုပေါင်းတော့တာ55ဘုံမဘာစိတ်ကူးလိုက်တုံးဆိုတော့တက်ကနေ30ဆို30ခဏထားလိုက်30ခဏထားလိုက်တက်နဲ့9နဲ့ပေါင်း30နှစ်နဲ့8နဲ့ပေါင်း30 3နဲ့9ပေါင်း30 4နဲ့6နဲ့ပေါင်း30အတွဲရ4တွဲဖြစ်သွား5ကျန်နေတယ်အောက်မှာက5ကျန်နေအထက်မှာ30ကျန်နေဂျားတွေကအတွဲရ4တွဲဆိုတော့ကဲအဲ့ဒါ55ပေါ့ဒါဖုံဖုံဒီ96တန်း9တန်းကလေးကအဲ့ဒါစိတ်ထဲမှာဖြစ်တာလေသင်္ချာဆိုတော့တွက်ဆရာတခုလည်းမဟုတ်တွက်ဆရာတခုလည်းမဟုတ်တွက်တက်ဖို့တွက်တက်ဖို့အဖြေမသိလို့တွက်တဲ့ဟာမျိုးတွေသင်္ချာကအဲ့လောက်အဓိပ္ပာယ်မကဘူးတွက်တက်တဲ့အဖြေထွက်ပြီးပြီဒီအဖြေထွက်အောင်တင်းနေ3569690ဒေါ့ရှော့ပေါင်းလို့ရတယ်လို့အခုဆိုတဆွေတွဲတွဲပြီးတော့ပေါင်းလို့လေရတယ်ဒါတွေမကပါဘူး
ဒီဘုဖုံဘလို့ပြောမလဲသူကကိုတင်ချအရင်ဘဝလဲဝါသနာပါခဲ့လို့လားမသိဘူးနောက်တော့ဘာလို့လိုက်တုံးဆိုတော့ဒါတဆယ်တွဲတွဲလိုက်တာတဆယ်ထားထားတယ်နော်ကိုးတွဲတွဲမယ်ကိုးတွဲတွဲတော့ကိုးထားလိုက်တင်းနဲ့ရှင်းနဲ့ပေါင်းနင်းနဲ့ခုံနဲ့ပေါင်းသုံးနဲ့6နဲ့ပေါင်း4နဲ့5နဲ့ပေါင်းကိုးတွဲက5တွဲဖြစ်သွားတယ်လीငါတို့ပြတော့အဖြေရရှိနေပြီကို9545 45နဲ့10နဲ့ပေါင်55ပဲလောကကြီးမှာအဖြေရတော့ဒီအဖြေပဲတွက်ပုံတွက်နီးမတူဘူးအဲ့ဒါသင်္ချာသင်္ချာတဖုံငါတော့6တန်းကလေးရပါဒါတွေကဒီလိုစဉ်းစားလာတာဒါပေမဲ့ဒီ TV ကဒီအကြောင်းလေးမြင်လိုက်ရတော့ကိုငယ်တုန်းကအကြောင်းလေးပြန်ပေါ်လာဘာကြီးစုများလာလဲဓာကြီးကကောင်းတယ်သိတယ်အဖြေကကောင်းတယ်လို့ထွက်တာဓာကြီးကမကောင်းဘူးသိတယ်အဖြေကမကောင်းဘူးလို့ထွက်တာဒါပေမဲ့မကောင်းဘူးလို့အဖြေထွက်တာတဲ့လောက်ရက်တည်းကဟိုလိုလောက်ရင်လည်းမကောင်းဘူးဒီလိုလောက်ရင်လည်းမကောင်းဘူးလို့အများကြီးရှိသေးတာကောင်းတယ်လို့အဖြေထွက်တာတဲ့ကိစ္စမှာလောက်ရက်တည်းအနေနဲ့ကတော့ဟိုလိုလောက်ရင်ကောင်းတယ်ဒီလိုလောက်ရင်ကောင်းတယ်လေအများကြီးရှိတယ်အခုဒီတစ်ကက်နေ30ပေါင်းနဲ့သင်ချာ ਉਹ ပါပဲအဲ့ဒါလေးမှတ်မိအိဗာနောင်လောင်နောက်သားတွေအတွက်လည်းအသုံးဝင်အောင်ကိုငယ်တုန်းကစဉ်းစားခဲ့တာလေးပြောရင်30တွဲနဲ့ပေါင်းလဲ55ပဲ6တွဲနဲ့ပေါင်းလဲ55ပဲနောက်တစ်ခါတစ်မျိုးပေါင်းပြအောင်1နဲ့30နဲ့ပေါင်း2နဲ့9နဲ့ပေါင်း3နဲ့8နဲ့ပေါင်း4နဲ့9နဲ့ပေါင်း5နဲ့6နဲ့ပေါင်း17 5တွဲဒါလည်း17 5လီ55ပဲโอ้ไอ้เท่มาไอ้นี่กระเดะกั่วกูจีน่ะกั่วกูเปียวนี่ล่ะติชาเนี่ยปะตะเห็นเนาะพุ้มๆอ่ะงาด้าน6ด้านตรงอ่ะซึนซ่าได้ติชาเนี่ย7ด้าน9ด้าน10ด้านลงมาตื่นย่าด่าดิอะหยาจีอะยังก็เนี่ยติชาวาทนาบาบิตั่วเข็ดเนี่ยตูบาเดกูบัวบัวนี่สุดาชื่อดาวชื่อเกดาวอะกูจี้เลย9ด้วยเนี่ยบ้องเนี่ยย่าเด10ด้วยเนี่ยบ้องเนี่ยย่าเด17ด้วยเนี่ยบ้องเนี่ยย่าနောက်တစ်မျိုးတော့ပြန်ပေါင်းပေးလိုက်ချင်းဖဲသမားပေါင်းပေါင်းကြည့်ကြပေါ့အဲ့ဒီတုန်းကတော့ဒီဖဲသမားပေါင်းကခေါင်းထဲမပေါ်သေးပါဘာဖြစ်လို့ကိုယ်မှဖဲမရိုက်သေးတာငါးတန်း6တန်းတလောက်ဟိုဟိုမျိုးမကစားတတ်သင်္ချာဆိုတော့ဘာလုပ်တာလဲတွက်စရာဘာလုပ်ဖို့တွက်တာလဲအဖြေထွက်ဖို့တွက်တာဟုတ်ပြီတွက်လို့အဖြေထွက်တာထက်ထွက်ပြီးသားအဖြေကိုတွက်ပုံတွက်နည်းအများကြီးသိရလူလောကမှာဘာကျေးဇူးများလာတယ်ဖုံဖုံဘဝအတွက်ဘာကျေးဇူးများလာလဲဆိုတော့ဒီကိစ္စတခုဒီလိုအဖြေထွက်ထားပြီးဒီလိုအဖြေထွက်ဒီလိုတွက်တယ်တွက်တယ်တွက်တယ်တွက်နီးတွေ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 အများကြီးကိုသိထားတယ်ကိုသိလာတယ်ဗောလေဩဘဝမှာကြီးဝတ်တုတ်တက်တာပဲဆိုပါစို့အဖြေမှန်ဗောလူဆိုရင်တလူလူရှိရဘုရားရှင်ကိုတော်မြတ်ကြီးပြောသလိုဆိုရင်မိန်တော်မူသလိုဆိုရင်အထာနဋ္ဌမနာတိဇာနာတိတိမနုတ်သောကုသလံကုသလံမနာတိဇာနာတိတိမနုတ်သောအကျိုးရှိတယ်မရှိဘူးကောင်းတယ်မကောင်းဘူးလို့တိတ္တမလူလို့ခေါ်ခွဲကြတိတ္တမလူလို့ခေါ်တော့မရမနဲ့တိတယ်မှန်တာပဲလုံမယ်လူဖြစ်သွားတယ်ជីវ័តတုတ်တက်သွားတယ်ကောင်းတာမကောင်းတယ်မကောင်းဘူးတိတယ်ကောင်းတာပဲလုံမယ်ជីវ័តတုတ်တက်သွားတယ်လူဖြစ်သွားတယ်ဒီလူဆိုတဲ့အတိတ်ဘယ်မှာတလူလူကြီးပွားတိုးတက်တာကိုလူလို့ခေါ်တော့ဒီကြီးပွားတိုးတက်မှုဟာနီးမျိုးမျိုးရှိတယ်တလူလူကြီးပွားတိုးတက်အောင်တလူလူတက်ပြီးလူအစ်စ်ဖြစ်အောင်လုံပုံလုံနီးတွေလည်းအများကြီးရှိတယ်အဲ့ဒါဟာဘယ်သူကပေးတာတုံးဆိုဒီသင်္ချာကပေးခဲ့တယ်သင်္ချာဆရာတွေလည်းကျေးဇူးတင်ပါတယ်သင်္ချာဆရာမှမဟုတ်ပါဘူးအင်္ဂလိပ်ဆရာဟောမြန်မာစာတခြားဆရာတွေရောအကုန်လုံးကျေးဇူးတင်ပါတယ်ကိုယ်ငယ်ကလေးကသင်ပေးခဲ့တဲ့ဆရာသမားတွေအလွန်ကျေးဇူးတင်မှုကောင်းတယ်ဟိုဖုံဖုံတိတ်ကံကူလလဲဆရာဖုံဖုံတိတ်ဟာစအာပြီးတော့အခုထိကိုဆရာသမားတွေအများကြီးသင်ဆရာမြင်ဆရာတွေကို့အတွက်ဗာပေးတာလေတွေးတတ်ခေါ်တတ်စဉ်းစားတောင်းတနည်းပြောရင်အဖြေမှန်တစ်ခုကိုရအောင်တွက်တဲ့ဤအပြင်အဖြေမှန်တစ်ခုကိုဤတစ်မျိုးနဲ့ရအောင်တွက်တတ်တဲ့ဤအပြင်ရအောင်တွက်တတ်ပြီးရင်လည်းပဲဒီအဖြေအကြောင်းပြုပြီးတော့တွက်ပုံတွက်ဤတွေအများကြီးသိအောင်တွေးတတ်ခေါ်တတ်အောင်သင်ပေးလိုက်တာသင်ချာအဲ့ဒါ
တွေ့ကြည့်ပေါ့ဘုရားရှင်ကိုတော်မြတ်ကြီးတဦးတယောက်ကိုတရားတူရအောင်ဟောတယ်ပုံသိနည်းနဲ့ဟောတာမဟုတ်ဘူးဒီပုဂ္ဂိုလ်ကိုတွေ့ရင်ဒီပုဂ္ဂိုလ်ရဲ့ဝိနည်းရဇာတရားသိနိုင်တဲ့အလိုအစ္စာတရားကိုမူတည်ပြီးတော့ပြောပေးတာတဏိတဏိပြောပေးတာသီလနဲ့ပတ်သက်ပြီးသီလနဲ့ပြောပေးတယ်တမာတိနဲ့ပတ်သက်ပြီးတမာတိနဲ့ပြောပေးတယ်ပညာနဲ့ပတ်သက်ပြီးပညာနဲ့ပြောပေးတယ်ဒီလိုင်းချင်းကမတူဘူးလေနောက်ဆုံးသီလနဲ့သွားလဲပဲနောက်ဆုံးတမာတိပညာလိုက်ပြီးတော့သီလပဓာနနဲ့နိဗ္ဗာန်ရောက်တာတမာတိနဲ့သွားလဲပဲသီလပညာနောက်ကလိုက်ပြီးနိဗ္ဗာန်ရောက်တာပညာနဲ့သွားလဲပဲပညာနောက်သီလတမာတိကနောက်ကလိုက်ပြီးနိဗ္ဗာန်ရောက်တာအဲ့တော့အဖြေကတော့သောတာပန်ဖြစ်ဖို့သကတာကံဖြစ်ဖို့အနာဂံဖြစ်ဖို့ယဟန္တာဖြစ်ဖို့တရားထူးရဖို့ပဲဒါပေမဲ့တွေ့တဲ့နည်းတွေကတော့အများကြီးဒါလေးကိုဖုံးဖုံးကဒါလေးကိုဆိုတော့ဒီတရားကိုဒီတရားကိုသဘောပေါက်ခဲ့တာမဟုတ်ဘူးဒီတရားကအခုနောက်ပိုင်းကြမှာတာကိုကဒီငယ်တုန်းကသင်္ချာကိုဒီလိုတွက်ခဲ့လို့ဒီလိုစဉ်းစားခဲ့လို့နောက်ပိုင်းကြမှာသဘောပေါက်လာအလုံးသိစေခြင်းလိုက်တာအလုံးနားလည်စေခြင်းလိုက်တာအဖြေရတော့ဒီတခုမှန်တာအမှန်တရားဆိုတော့ဒီတခုအဖြေရတော့ဒါပဲဒါမဲ့လို့တွက်ပုံတွက်နည်းတွေအများကြီးရှိတယ်အဖေရလဲအဖေလို့တွက်မှာအမေရလဲအမေလို့တွက်မှာသားရလဲသားလို့တွက်မှာသမီးရလဲသမီးလို့တွက်မှာပဲအကူရလဲအကူလို့တွက်မှာညီရလဲညီလို့တွက်မှာအမားရလဲအမားလို့တွက်မှာညီမရလဲညီမလို့တွက်မှာပဲအခုအခုဒါလေးတွေသဘောပေါက်လာတာပါအဖြေတော့အဖြေမှန်တာပဲလူတိုင်းလူတိုင်းကိုယ်အိမ်ကောင်းစေချင်တာပဲကိုယ်အိမ်ကောင်းစေချင်တယ်ဆိုရင်ကောင်းစေချင်ဒီနည်းနဲ့ကောင်းအောင်လုပ်လဲမှန်တာပဲအဖေလည်းသူ့အိမ်ကောင်းစေချင်လို့လုပ်တာပဲမှန်တဲ့သူနည်းလဲအမေလည်းကောင်းစေချင်လို့လုပ်တာပဲမှန်တဲ့သူနည်းလဲအကိုကြီးလည်းဒီနည်းမှန်တာပဲအမကြီးလည်းဒီနည်းမှန်ကိုနည်းနဲ့ကိုတော့မှန်နေကြဒါမိသားစုအရေးကိုပြောတာပါဒါပြင်လုပ်ငန်းခွင်မှာကုမ္ပဏီကြီးထောင်ထားလို့ကုမ္ပဏီအရေးရောစီဝါရေးလောက်ကြလို့စီဝါရေးအရေးရောနောက်ဆုံးတို့တိုင်းပြည်တို့နေတဲ့တိုင်းပြည်ဟာတို့မိသားစုပဲလေတို့တိုင်းပြည်ရဲ့အရေးရောတို့နိုင်ငံရဲ့အရေးရောတို့အမျိုးသားရဲ့အရေးရောကြီးဝတ်တို့တဲ့အောင်မြအောင်လုပ်နေတဲ့သူတွေဟာအဖြေမှန်ကတော့ဒါပဲအဖြေမှန်ကတော့ဒါပဲနီးတာမတူတာဟုတ်နီးတာမတူဟိုကန့်လန့်တိုက်ပြီးခိုးဆိုးဓမြတိုက်ဒါတော့မပြောလို့ဘူးလေဒါတော့မိသားစုလည်းမကြည်ပွားခြင်းဘူးတိုင်းပြည်လည်းမကြည်ပွားခြင်းနဲ့သူတွေရဲ့လောက်ရက်ကတော့သိတာပါတယ်မိသားစုရောတိုင်းပြည်ရောကြည်ပွားတိုးတက်စေခြင်းနဲ့လူတွေရဲ့လောက်ရက်ကြတော့တစ်မျိုးတည်းမှမဟုတ်ပဲအမျိုးမျိုးပဲဖုံဖုံတို့လေကိုယ့်ကိုသင်ချာစဉ်းစားရတာဘလို့အရသာရှိလို့ဆိုဩော်သူလည်းသူ့အဖြေနဲ့သူ့တွက်နည်းနဲ့သူတွက်ပြီးအဖြေမှန်အောင်ကြိုးစားနေတာပဲသူရောမင်းရောငါရောအကုန်လုံးဟာကိုအပိုင်းကိုအပိုင်းနဲ့အဖြစ်မှန်အောင်တွက်နေကြတဲ့သူကြီးပဲသူတွက်နေတော့သူမှန်ပါပဲအဲတခုတော့ရှိရမယ်ဟာပေါင်းဝမယ်ဟာနှုတ်ရင်တော့ဘယ်မှန်တော့မှာတော့ဟုတ်တယ်မဟုတ်လားပေါင်းဝမယ်ဟာနှုတ်ရင်တော့ဘယ်မှန်တော့မှာနှုတ်ရမယ်ဟာမြောက်ရင်လည်းဘယ်မှန်တော့မှာတော့ပေါင်းဝမယ်ဟာမြောက်ရင်လည်းမမှန်တော့ဘူးပေါင်းဝမယ်ဟာစားရင်လည်းမမှန်တော့ဘူးအဲအဲ့ဒါလေးကိုနားလည်ခဲ့တာအောင်ပေါင်းရမယ့်ဟာကိုမနှုတ်ကြပါနဲ့ပေါင်းရမယ့်ဟာကိုမြောက်မနေကြပါနဲ့ပေါင်းရမယ့်ဟာကိုစားမနေကြပါနဲ့ပေါင်းရမယ့်ဟာပေါင်းရပါပေါင်းမတိုးမှာဟိုဟုတ်တယ်မဟုတ်လားပေါင်းမတိုးမှာနှုတ်လို့တော့လည်းဘယ်လိုလုပ်တိုးမလို့စားလို့တော့လည်းကုံယုံမဲရှိမှာပေါ့မြောက်တာကြတော့လည်းပေါင်းမဖြည်းဖြည်းပေါင်းရပါချက်ချင်းမြောက်ပြီးစားပွားတိုးခြင်းတိုင်းမြောက်လို့မရသေးပါဘူးအဲ့တော့အဖြေကတော့ကြီးပွားတိုးတက်ဖို့ပဲနီးတွေကတော့အမျိုးစုံရှိပါလေအဲ့ဒါလေးကိုဖုံဖုံကငယ်တုန်းကသဘောပေါက်ခဲ့တာနားလည်ခဲ့တာအေးအဲ့လိုများကိုကလေးတုန်းကနားလည်သလိုအကုန်လုံးလူငယ်တွေနားလည်ဟောပေါင်းသိတဲ့အချိန်ဘလို့ပေါင်းရလိုက်မလို့တိုးတက်ကြီးပွားအောင်ဖုံဖုံတော့ဒါလေးတွေကြောင့်မို့ဘဝကိုဖြောင်းလာတယ်ဖြောင်းလာတယ်လို့လက်ခံတယ်ဒီအသည့်လေးတွေကြောင့်ပဲဘဝဖြောင်းဘဝဖြောင်းဘဝဖြောင်းဒါတွေဟာဘဝရဲ့ဖြောင်းကြောင်းတစ်စီတစ်စောင်းလေးတွေပဲအဲ့ဒါလေးတို့ကိုယ်တိုင်သိအသုံးချပြီးတော့ဖုံဖုံတော့ရှောက်လန်းခဲ့တယ်လို့ရှောက်လန်းခဲ့တာပါပဲဖုံဖုံလိုပဲဘဝတိုးတက်ဖြောင်းလန်းခြင်းတွေ့နီးတွေ့ပုံအမျိုးမျိုးနဲ့အမှန်တိုင်းဖြောင်းတန်းအောင်ရှောက်လန်းနိုင်သဖြင့်လူရခရီးရောက်ကြီးပွားတိုးတက်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း